ောင်စီရနဲ့မယုံဆန်ဟာရှာသူကြီးဘဝကလေးကမရှိတူရှိရတူလက်တွဲပြီးဘဝကိုရှုံးငံခဲ့ကြတဲ့ငယ်လေးငယ်များဖြစ်ပါတယ်။ဦးအောင်စီရဟာမင်းလောင်းဖြစ်ကြောကြပြီးစစ်တီရဲမက်များစုဆောင်းနေတဲ့အချိန်ဖြစ်တယ်။နောက်မှာအင်းဝါကိုတိမ့်မိုက်နိုင်ဖို့လူထောက်လှုပ်ခြင်းကိုရိုင်းသွားလို့စုံစမ်းခြင်းပြုလို့ရှိပါတယ်။အဲ့လိုခီးထွက်ရင်ကစကိုင်းမြို့မှာမရငယ်တယောက်ရှိခဲ့ပြီးနောက်တော့ကမိမယားငယ်တူဖြစ်လာပါတယ်။ဒီချိန်မှာဇိုင်းကိုထွက်ကနီးမှာမင်းယွန်းဆန်ကသူ့အတွက်ပိုကာစီချိုးတစ်ချောင်းဝယ်ယူခဲ့ဖို့မှာကြလိုက်ပါတယ်။အင်းဝါကိုကူလို့ဝယ်မေပြုတဲ့ကမရငယ်ကလည်းသူ့အတွက်တစ်ချောင်းမှာတယ်။ပိုကာစီချိုးကရှာမခိုင်ဖြစ်တော့တစ်ချောင်းသာရရှိပြီးချီကာစီချိုးတစ်ချောင်းနဲ့နှစ်ချောင်းဝယ်ခဲ့တယ်။မရငယ်ကပိုကာစီချိုးကိုဥစွာယူလိုက်တယ်။ပြန်တော့ယူလို့မရတော့ပဲမုတ်ဆူဖို့ကိုပြန်ခဲ့တယ်။မင်းယုံးဆန်ကသူ့မာရဲ့ပိုကာစီချိုးရခဲ့တယ်လို့လူမီးယားဦးအောင်စီယားကချီကာစီချိုးသာရတယ်ဆိုပြီးတော့ထုတ်ပေးပါတယ်။အဲဒီကမင်းယုံးဆန်ကအလုံတီးကြတဲ့မိမပြီးပြီ။ပိုချိုးမာတီကိုချီချိုးဝေခဲ့လေသည်။ကျွန်ုပ်ကိုခါစီချိုးတချောင်းမြမချီပြူပြီလောက်လို့ဆိုပါတယ်။ဦးအောင်စီယားကသူသည်ပိုကာစီချိုးတချောင်းသာရပြီးအဲ့ဒီတဲခိုရှာကဒေသခံမိမတူကလည်းမှားလို့ပြီးခဲ့မိကြောင်းပြောဆိုရမင်းယွန်းဆန်ကကိုအောင်စီယာရှင်သည်သူ့လူငါလို့စီရင်သားဘဝမှာပဲရှင့်လူတိုင်းပြုမှု၏နောက်ထိုးတိတ်ကိုရောက်တော့စွေဝေရရှိရနေယနေ့မှစ၍ရှင့်ရှိတ်ကိုကျမမခိုးလုံဆိုပြီးပြက်ပြက်သားသားဆုံးဖြတ်ပြီးတော့သမီးတွေနဲ့ဆွေမျိုးတွေရှိရာစီဘုတ်တရားမြို့ကိုသွားရောက်ပြီးလင်ရလုပ်ငန်းလောက်ကင်စားတော့နေပါတယ်ဦးအောင်စီယာကဘရင်ဖြစ်တဲ့အခါမင်းယွန်းဆန်ကိုဝန်းရင်နဲ့ပိတ်ခေါ်စီပါတယ်။ဒါပေမဲ့မင်းယွန်းဆန်ကမလိုက်သမီးတော်တွေကိုသာထည့်လိုက်တယ်။ဦးအောင်စီယာကအခက်ကြုံနေတယ်။အဲဒီကညနေညနဲ့ထုတ်ပြီးမင်းယွန်းဆန်နေထိုင်ရာစီပုတ်ဒရာကိုတခြားသောမျိုးတွေထက်အခွန်မန်းနာငွေတိုးလို့ကောက်တယ်။စီပုတ်ဒရာပြည်သူတို့ဒုက္ခကြီးကြီးရောက်ပြီးမင်းယွန်းဆန်ကိုဆိတ်လျှော့လို့ဦးအောင်စီယာထံသွားဖို့အတွက်အကြိမ်ကြိမ်တိုက်တွန်းကြရတယ်။ဦးအောင်စင်ဟာကညင်ပြီးတော့စောင့်နေတယ်။မင်းယွန်းဆန်ကဦးအောင်စင်ရကြိုက်တတ်တဲ့မုတ်ဆန်းကလေးတွေထုတ်လို့နန်းတော်ကိုရောက်လာတယ်။အဲ့ဒီအချိန်မှာဦးအောင်စင်ဟာကအလွန်ပြောသွားပြီးငါမိမသည်မုတ်ဆန်းကိုလက်ဆောင်ပြုပြီးမြောင်နှမ်းကိုလူရန်လာတည်ထင်းဤလို့ထေပါတယ်။အဲ့ဒီခါမှာမင်းယွန်းဆန်ကကိုအောင်စင်ရရှင်ရဲ့မြောင်နှမ်းကိုရှိမှန်း၍ကျွန်ုပ်လာတည်မဟုတ်စီဘုတ်ဒရာမှာအခွန်များလို့၍ပြည်သူတို့ဆင်းရဲကုန်ပြီ။ဘရင်ဖြစ်မှမင်းကျင်တရားကိုမင်းရောက်နေရင်တော့ကဲ့ရဲ့ဝယ်ဖြစ်နေပြီဆိုပြီးညီလာကံမှာပဲခက်ပြက်ပြက်ရှောက်ထားပါတယ်။ငယ်လေးငယ်များမှုဘရင်ဖြစ်လေလုံးဝမကြောက်မိဖုရားအကောင်းကြီးအဖြစ်နန်းဆန်ကြီးကိုလည်းလုံးဝမမုန်းမှုမရှိတဲ့မင်းယွန်းဆန်ရဲ့စိတ်ဓာတ်ကိုအလွန်ကြည်ကျူမိပါတယ်။တာမန်အမျိုးသမီးတူဆိုပါကလင်းပြစ်သူရှင်မင်းချင်းဖြစ်ပြီဆိုရင်တော့အိန္ဒြေတိတ်ခါမရှိအကောဆင့်ဒီကိုမဆောင်ဆိုင်မဲကျမမှားပါတယ်ကိုအောင်စရာရင်လို့ပြောပြီးနန်းတော်ကိုပြေးဝင်มาတည်ကြပါတယ်မင်းယုံဆန်ကလင်းရဲ့အမားကိုပြက်ပြက်သားသားဝေဖန်ရှဲတဲ့တတိရှိတယ်ဦးအောင်စရာအားပြည်သူတို့အပေါ်အခွန်ပုံမမကောက်ဖို့အတွက်အမိစာထုတ်ပေးဖို့ရဲရဲဝံ့ဝံ့ထပ်မံတောင်းဆိုတယ်အလောင်းမေတရားကြီးဦးအောင်စရာကအလျှော့ပေးလိုက်ရတော့တယ်ပိုကာစီချိုးကိုမရငယ်ကိုပေးလိုက်မိတဲ့တတိယမြန်မာနိုင်ငံတော်တည်ထောင်သူသူရဲကောင်းကြီးအလန်းဖျားဟာသူ့လက်ပြသူ့မလွန်ပဲရဲရဲတောင်မင်းယွန်းဆန်ကိုအလျှော့ပေးခဲ့ရတဲ့ဖြစ်စဉ်ကမြန်မာအမျိုးသမီးတို့ရဲ့လင်းသောဘရင်တော်နားမလဲမဟုတ်မကန်သောတတိကိုပါအထင်ရှားပြသလျက်ရှိပါတယ်မြန်မာရှာစွေမှာဆုံးဖြတ်ချက်ပြသတဲ့မြန်မာအမျိုးသမီးများစွာရှိတဲ့အထင်မှလူသိနေမဲ့ထင်တဲ့ဂနွေပုံရိပ်ချိုးကိုခောက်နှုတ်တင်များခြင်းဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဒီကနေ့မှာတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုမွေရင်ရှိသားသူကလည်းလေးစားစွာနဲ့ credit ပေးပါရရှင်။နားဆင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရရှင်။